သက်15နှစ်ကနေ19နှစ်ကြာအရွယ်တွေမှာမိခင်တည်ဆုံမှုအချို့ကအရှင်မွေးအယောက်တသိန်းမှာ229ယောက်အထိရှိနေပြီးအဲ့ဒါကဒေတာတွင်းနိုင်ငံတွေနဲ့ရှင်ရင်တော့အင်မတန်များပြားတဲ့အနေအထားဖြစ်နေတယ်။မိခင်တည်ဆုံမှုအလုံးရဲ့38ရာခိုင်နှုန်းကအသက်15နှစ်ကနေ25နှစ်ကြာမိန်းကလေးတွေဖြစ်နေပါတယ်။အသက်15နှစ်နဲ့19နှစ်ကြာအိမ်တော်ရှိအမျိုးသမီးတွေရဲ့19ရာခိုင်နှုန်းမှာကိုယ်ဝန်တားခြင်းပေမဲ့အကြောင်းကြောင်းကြောင့်မတားနိုင်ပဲဖြစ်နေရတယ်။သက်15နှစ်နဲ့19နှစ်ကြာမိန်းကလေးတွေရဲ့15.5ရာခိုင်နှုန်းဟာရုပ်ပိုင်းဆိုင်ရာအကျပ်ပတ်မှုဒါမှမဟုတ်လိင်ပိုင်းဆိုင်ရာအကျပ်ပတ်မှုကိုရင်ဆိုင်ကြုံတွေ့ခဲ့ကြရတယ်။ဒီကိန်းဂဏန်းတွေကိုရှင်းရှင်းနိုင်ဖို့ဆိုရင်တော့ဆယ်ကျော်သက်တည်တဲ့လူငယ်တွေကိုမှန်ကန်တိကျတဲ့ပြည့်ပြည့်စုံတဲ့လိင်မှုဆိုင်ရာပညာပေးသင်ချက်လက်တွေပို့ပြီးတော့လက်လက်မရောလုပ်ဆောင်ပေးကြတာဖြစ်ပါတယ်။ CSC လို့တူောက်ခေါ်တဲ့ပြည့်ပြည့်စုံတဲ့လိင်မှုဆိုင်ရာအသိပညာပေးခြင်းဆိုတာလိင်ကိစ္စတွေကိုပဲသင်ကြားပေးရမှာမဟုတ်ပါဘူး။ဒုတိယအနေနဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာလူမျိုးရေးပိုင်းဆိုင်ရာအရပြည့်ပြည့်စုံတဲ့နေထားတရက်ကိုပိုင်ဆိုင်နိုင်ဖို့ကျန်းမာပျော်ရွှင်စွာနေထိုင်နိုင်ဖို့အတွက်လိုအပ်တဲ့ကျန်းမာရေးအသိပညာတွေလက်မှုဆိုင်ရာနဲ့ပတ်သက်တဲ့တန်ဖိုးထားမှုတွေဘဝတစ်ခုကိုအောင်မြင်နဲ့ဖြတ်သန်းနိုင်ဖို့အတွက်လိုအပ်တဲ့အရေးအသွေး life skills တွေတောင်နဲ့တောင်အပြန်လဲလေးစားမှုရှိတဲ့ပေါင်းသက်ဆက်ဆံရေးတည်ဆောက်နိုင်ဖို့တွေအဲ့ဒီအပြင်ကျွန်တော်အားလုံးမှာရှိတဲ့မျိုးဆက်ပွားကျန်းမာရေးဆိုင်ရာအခွင့်အရေးတွေကိုသိရှိနားလည်ဖို့တစ်ဆက်တည်းမှာပဲသူတို့ဘက်မှာရှိတဲ့မျိုးဆက်ပွားကျန်းမာရေးဆိုင်ရာတွေအခွင့်အရေးတွေကိုလည်းလေးစားပေးတတ်ဖို့အတွက်သင်ကြားတဲ့သင်ကြားမှုကိုပြည့်ပြည့်စုံတဲ့လိင်မှုဆိုင်ရာသိပညာပေးခြင်းလို့ခေါ်တာဖြစ်ပါတယ်။ပြည့်ပြည့်စုံတဲ့လိင်မဆိုင်ရာပညာပေးခြင်းနဲ့မှာဘယ်အကြောင်းအရာတွေပါလဲ။လိင်မဆိုင်ရာပညာပေးခြင်းလို့ပြောလိုက်တာနဲ့ဒီဆက်ဆံတာနဲ့ပတ်သက်တဲ့အကြောင်းအရာတွေပဲပါဝင်တာမဟုတ်ပါဘူး။ပေါင်းသက်ဆက်ဆံရေးလူခန္ဓာကိုယ်ဖွဲ့စည်းပုံနဲ့ဖွံ့ဖြိုးတိုးတက်လာပုံ၊ကျန်းမာခြင်းနဲ့ချမ်းသာဒုက္ခတွေကိုရရှိစေနိုင်မယ့်ကျွမ်းကျင်မှုတွေ၊အကျန်းဖတ်မှုတွေကနေပြီးတော့ဘယ်လိုမျိုးဘေးကင်းလုံခြုံအောင်လုပ်နေထိုင်ရမလဲ။ကိုယ့်ရဲ့တန်ဖိုးထားမှု၊ကိုယ့်ရဲ့ရပိုင်ခွင့်၊ယဉ်ကျေးမှုနဲ့လိင်မှုအရာပတ်သက်မှုတွေ၊လိင်မှုအရာနဲ့လိင်မဆိုင်ရာမှုအခြေအနေ၊လိင်မဆိုင်ရာနဲ့မျိုးဆက်ပွားကျန်းမာရေးအကြောင်းတွေလည်းပေါ်လာပါမယ်။ပြည့်ပြည့်စုံတဲ့လိင်မှုဆိုင်ရာအသိပညာပေးခြင်းကိုလူငယ်တွေရသွားလို့ရှိရင်ပိုပြီးတော့မှနေဆက်ဆံမှုတွေလုပ်လာချလိမ့်မယ်လို့ထင်တတ်ကြပါတယ်။တကယ်တမ်းမှာတော့သူတေသနာတွေ့ရှိချက်တွေအရလူငယ်တွေအနေနဲ့ဒီလိုမျိုးလိင်မှုဆိုင်ရာအသိပညာပေးခြင်းကိုပိုပြီးတော့လက်လက်မိလာမယ်ဆိုလို့ရှိရင်တို့ရဲ့ပထမဆုံးလိင်ဆက်ဆံတဲ့အသက်အရွယ်နောက်ကျပါမယ်။လိင်ဆက်ဆံတဲ့အချိန်အရအတွက်လည်းနေသွားမယ်။လိင်ဆက်ဆံပတ်အရအတွက်လည်းနေသွားမယ်။အန်ဒီယာရှိတဲ့အပြုမှုတွေကိုလုံဆောင်နိုင်လည်းနေသွားမှာဖြစ်ပြီးတော့လိင်ဆက်ဆံမှုတစ်ခုရဲ့နောက်ဆက်တွဲဆိုးကျိုးတွေမဖြစ်အောင်ကာကွယ်နိုင်ဖို့အတွက်လည်းတို့ကွန်ဒိုမီနီယံပိုပြီးတော့မှအသုံးပြုလာမယ်။ဟောဒီလိုကွန်မန်တာနေပြီလေပို့ပြီးတော့မှအသုံးပြုလာနိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့လူငယ်တွေအတွက်အင်မတန်မှကိုအကျိုးများတဲ့ပြည့်ပြည့်စုံတဲ့လိင်မှုဆိုင်ရာအသိပညာပေးခြင်းကိုလုံဆောင်ချဖို့ဟာသိအရေးကြီးတယ်ဆိုတာလည်းသိစေချင်ပါတယ်။အခုဆိုရင်ကျမတို့လူငယ်တွေကအင်တာနက်ဆိုရှယ်မီဒီယာတွေကိုပို့ပြီးတော့သုံးလာကြရဲ။အဲ့ဒါတွေကိုသုံးရင်းနဲ့ပဲအနိုင်ကျင့်အကြမ်းဖက်လိမ့်လည်မှုတွေကိုခံရရတယ်။အဲ့ဒါတွေကိုဘယ်လိုမျိုးသိမှတ်ပြီးတော့ကာကွယ်ရမလဲဆိုတဲ့အသိပညာတွေအတင်းအချက်လက်တွေနဲ့ပါပါတယ်။အဲ့ဒါပြင်လူအခွင့်အရေးအထူးသဖြင့်ကိုယ့်အခွင့်အရေးကိုရယူခြင်းကသူတစ်ပါးရဲ့အခွင့်အရေးကိုမထိခိုက်စေရဘူး။အပြန်အလှန်လေးစားအသိမဲ့ပြုခြင်းတွေလည်းပါတာမို့ကျန်းမာအခြေပြုအကျန်းဖက်မှုတွေလည်းရှော့ချနိုင်မှာဖြစ်ပါတယ်။နောက်ပြီးတော့ကိုယ့်ရဲ့ကျန်းမာရေးအခွင့်အရေးတွေကိုထိခိုက်စေရရွေးရအလေးအထားတွေကိုတိမတ်စင်ကောပြောင်းလဲပြီးဖို့ဆွေးရင်လည်းရရှိလာမှာဖြစ်ပါတယ်။ဒီကြောင့်ရဲ့ပတ်သက်ပြီးထပ်မံသိရှိလို့ရဆိုရင်အစ်စ်ပုတ်စာဘဝဖြစ်ရှာ mobile application တွေမှာoffline ရော online ရောမျိုးလုံးနဲ့ဝင်ရောက်နေလာနိုင်ပါတယ်။အဲဒါကြောင့်ကျမပြောရှင်ပြီးတော့တောင်းဝင်တည်တဲ့မျိုးဆက်သစ်တွေဖြစ်ဖို့ကိုယ့်ရဲ့ခွင်းကိုတည်ပြီးတော့တောင်းဆိုတတ်တယ်လို့အများခွင်းကိုလေးစားတတ်တဲ့မျိုးဆက်သစ်တွေဖြစ်ဖို့အတွက်ပြည့်ပြည့်စုံတဲ့လိင်မှုဆိုင်ရာသိပညာပေးခြင်းကိုဆယ်ကျော်သက်တဲ့လူငယ်တွေလက်လမ်းမိအောင်လုပ်ဆောင်ပေးဖို့ကျွန်တော်အားလုံးမှာတာဝန်ရှိပါတယ်။